ဒီနေ့ကတော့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 
ဒုတိယမြောက်တရားပန်ပီယာစီကို February 10 ရက်နေ့မှာချိုတီတာတည်တံတွင်ကနေစတင်ဖြန့်စီပေးသွားတော်မှာဖြစ်ပါတယ်ဒီခွေမှာတာကြီးကသူ့ရဲ့ပုံစံအတိုင်း R&B မျိုးစားတွေကိုတည်ဆူထားတာဖြစ်ပြီးအချင်းဆက်လေးပုံပါဝင်မယ်လို့လည်းသိရပါတယ်ဒီခွေမှာသချင်းသစ်တွေပါဝင်တဲ့ပြင်ကုညီတည်ဆူပေးတဲ့သူတွေကလည်း R&B ဒါပြင်တငယ်ချင်းထင်ဝင်တဲ့လွန်ခဲ့တဲ့ဆယ်နှစ်ကနာမည်ကျော်လူကြိုက်များတဲ့သတင်းပုဂ္ဂိုလ်လည်းပြန်လည်တည်ဆူပေးထားတာဖြစ်တယ်လို့သိရပါတယ်ကျွန်တော်ကနာမည်တချင်းမဆိုဖြစ်တော့ကျွန်တော်ပရိုဂျူဆာအားလို့ကျွန်တော်ဖြန့်စီလုံးလုံးချင်တဲ့ဟိုကျွန်တော်မှာဟိုရည်ရွယ်ချက်လေးရှိတယ်အခုလည်းအခုတည်းကလို့အစ်တတီအားလုံးကလည်းအရေးချင်းရှိဖို့လိုတာပေါ့ဗျာဟိုအဲ့လိုဘာမှရည်ချင်း
ဒီလိုပဲဆက်ပြီးတော့ကျွန်တော်ဒီလောကအတွက်ဒီကောင်းကျိုးအတွက်ဆိုစိတ်နဲ့ပဲကျွန်တော်ဟိုပေးဆက်နေတာခဏစိတ်နဲ့ပဲကျွန်တော်ထပ်ကြိုးသားနေဦးမှာပဲနောက်တဲ့ပရိသတ်အတွက်ဆိုကျွန်တော်ပြောကျွန်တော်ဒီလောကအတွက်ဒီကောင်းကျိုးအတွက်ဆိုစိတ်နေပဲကျွန်တော်ဟိုပေးဆက်နေတာခဏစိတ်နဲ့ပဲကျွန်တော်ထပ်ကြိုးသားနေဦးမှာပဲနောက်တဲ့ပရိသတ်အတွက်ကျွန်တော်ထပ်ပြီးတော့လေဒီလောပဲဆက်